ဘဝမှာဘယ်ရာမဆိုးဆနစ်တကျပြင်ဆင်ပြီးအကောင်းဆုံးကြိုးစားဖို့လိုအပ်သလိုပညာရေးအတွက်ရွေးချယ်မှုမှန်ကန်ဖို့ကလည်းအရေးကြီးပါတယ်ခင်မီနည်းပညာတွေခင်မီစီးပွားရေးစီမံခန့်ခွဲမှုပညာတွေခင်မီတဲ့သင်ကြားမှုနည်းစနစ်တွေအစစ်မြစ်သင်္ထောက်ပုံပစ္စည်းတွေနဲ့ HND Computing HND Business Management Level 3 IT Diploma သင်တန်းတွေပြည့်လည်သင်ကြားပေးနေတဲ့ပျော်ရွှင်လွှဲထွေးတဲ့ပတ်ဝန်းကျင်လေးတစ်ခုကအားလုံးကိုကြိုဆိုနေပါတယ်ခိုက်ခေါ်လိုက်ပါရစေရှင် You International College